။တပိတော့ကောင်စီနာမည်တွေက COVID-19 ကာကွယ်ရေးလုပ်ငန်းတွေကိုလှုပ်ဆောင်နေတဲ့ NCBD အသင်းရုံးဆိုင်ရာစီမင်းအဲ့ဒီတာအမှတ်တမှာပြည်တော်ပြန်600ကျော်ကိုစောင့်ကြည့်နေပါတယ်။အဲ့ဒီစောင့်ကြည့်ရေးစကန်မှာတာဝန်ထမ်းဆောင်နေတဲ့ကျန်းမာရေးဝန်ထမ်းတွေတက်ကမှအမျိုးသမီးဝန်ထမ်းအချို့ရဲ့အမြင်နဲ့ဒေါ်လာတွေကိုတင်ဆက်ပေးထားတာဖြစ်ပါတယ်။ကျမနာဂရင်200ဆေးရုံကအထက်တန်းသူနာပြုတူဖြစ်တဲ့ဒေါ်မြတ်မြတ်မိုးကတော့တာဝန်ဆိုရတဲ့ပေးဆက်မယ်ဆိုတဲ့စိတ်နဲ့ကျန်းမာရေးစောင့်ရှောက်မှုပေးနေတာလို့ဆိုပါတယ်။ကြောက်ဘူး။မကြောက်နဲ့။ကိုကဒီ professional ကိုကျွန်တော်လည်းပါတယ်နော်။ကတနာလေးပါတယ်ဒါမျိုးတွေကကြုံတွေ့နိုင်တာပဲလေကွန်မြူစီရှိမှလည်း UL ဆိုတာနေတော့ခွေးပါတယ်တော့ပေါ့နော်လူပေါင်းစုံအစံတန်းပေါင်းစုံလည်းပို့တွေ့တယ်အသေးချင်းတရားဆိုတာကအထူးစားမဟုတ်ဘူးပေါ့နော်ကိုကဒီလာလုပ်နေတဲ့ကြောင့်အချိန်မီးကိုကျွန်တော်ဒီ case တွေမဟုတ်ဘူးလေကျွန်တော်တခြား case တွေမှာလည်းဘယ်လိုတွေးဖောက်တယ်မသိရတော့တခါတလေသူ့မှာပါရှင်းနေပေးတာပဲအဲ့လိုမျိုးလည်းရှိတယ်လေအဲ့ဒီကြောင့်အထူးစားမဟုတ်လည်းမဟုတ်တော့တယ်လို့အဲ့လိုပေါ့ကိုကပြန်ဆက်မယ်ဆိုတဲ့စိတ်ရှိတယ်ခုလိုကျောင်းဝင်ဆောင်ရှောက်မှုတွေလုပ်ပေးရခြင်းမှာကိုကကျောကကူးဆက်မာတဲ့သူတို့ကိုကူးဆက်မာကိုစိတ်ပူတယ်လို့ဆိုလာသူကမြလမီကျမရေးဆီယမဒေါ်ဗစ်တိုးရီယာဖြစ်ပါတယ်။သူဟာလဲစီမင်အဲ့ဒီတမကျမရေးဆောင်ရွက်မှုပေးနေတဲ့ဝန်ထမ်းတူဖြစ်ပါတယ်။အဲ့ဒါကဘာလို့ဖြစ်ဖြစ်အတိဘာဖြစ်ဒီအခုစေကို COVID-19 တိုးတက်တာဆိုတာရှိတယ်။အများကြီးဖြစ်လာမှာလဲဆိုရင်ပေါ့နော်။ဒါပေမဲ့ဘာလို့မဆိုဘာဂျူတက်လာမှာမဟုတ်တာနော်။ဘာလို့ဖြစ်ပါကြောင်းမပါကြောင်းမသိဘူးပေါ့။ဘာမှမဖြစ်ပါစေနဲ့ပဲသူတို့တိုးတွက်တဲ့သူတို့ကိုစုတောင်းပေးတော့ပေါ့နော်သူတို့လည်းသိကြပါလေ။အဲဒါလည်းလောဆယ်တူတော့ဘာမှမရှိဘူးလည်းဘာလို့လဲ။ခုလိုကျမကြီးဆောင်ရွက်မှုလုပ်နေသူတွေအပါအဝင်ဘယ်သူကမှခွဲခြားဆက်ဆံမှုတွေမလုပ်ဖို့လဲဒေါ်မြတ်မြတ်မိုးကပြောပါသေးတယ်။ကျွန်တော်လားတော့ရေးပေါ်ထွက်လာဖြစ်တဲ့ကြောင့်ပြင်စည်းတွေကလည်းမပြည့်စုံနေဘူးပေါ့နော်။ဒီတော့လာကောင်ရဖြစ်တဲ့ကြောင့်ကျွန်တော်လာစားတော့ဆရာရှိရလေ။အဲ့ဒါပြန်တယ်။ပြန်တဲ့အခါကျတော့ကျွန်မဆေးရုံဘက်ကိုတော့ဆရာရှိလို့ပြောတဲ့အချိန်မှာလေ။အကောင်ကရည်စရာလိုမျိုးဆိုပေမဲ့လို့လေကိုပရော်ဖက်ရှင်နယ်ဒီယောဂအကြောင်းပို့သိနေရတာကြောင့်အားဘာဖြစ်လို့လာလဲပေါ့နော်အဲအဲ့လိုမျိုးကိုဝင်ရနေပေါ့ကိုပေးတဲ့သက်ဆန်ဆန်တော့မှထမ်းချင်တယ်ပို့ပြီးကင်တာကိုခံခဲ့ရတယ်ပေါ့ဒါကိုကိုတိုင်းအဲတစ်ချက်နောက်တစ်ချက်ဆေးကောင်းကိုကိုသွားတယ်ကိုရမ်းနေဘူးကိုရမ်းနေဝင်သွားတယ်ရေရမ်းစာနေရဲ့အဲ့ချိန်မှာကျွန်တော်ကိုဘေးမဝင်ပါနဲ့ရေတောက်ချင်ခတ်ပေးမယ်ဒီလေချိမလာနဲ့ဆိုကိုကိုတိုင်းကိုအဲ့လိုလောက်ခံခဲ့ရတာဖြစ်တဲ့အတွက်ကြောင့်ကိုကျန်းစာတယ်ပေါ့နော်အဲ့တော့ကြောင့်အဲ့လိုအချင်းချင်းခွဲခြားတာမဆက်ဆံပါနဲ့လို့ပြောချင်ပါတယ်အခုဆိုရင်14ရက်ပြည့်လို့နေအိမ်တွေကိုပြန်လူတွေပြန်နေပါပြီဒါပေမဲ့စောင့်ကြည့်ကာလကို21ရက်ထိကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ခဲ့တာကြောင့်ဒေါ်မြတ်မြတ်မိုးနဲ့ဗစ်တိုးရီယာတို့လိုကျန်းမာရေးဝန်ထမ်းတွေကလည်းစောင့်ကြည့်စကန်တွေမှာရပ်ပူကြအောင်နေရတော့မှာဖြစ်ပါတယ်ကျွန်မစိတ်နဲ့ကျွန်မကိုယ်ကကျွန်တော်အစကတည်းက volunteer လုပ်ချင်နေတာအဲ့ကြောင့်ကျွန်မကကျန်းမာရေးဝန်ကြီးနဲ့တက်နေရတယ်အဲ့ကတည်းကလိုက်တော့လိုက်သွားချင်တယ်ဒါပေမဲ့ August ကိုမိချေတာတော့ပြန်လုပ်ဖို့နဲ့စဉ်းစားနေတော့ဒီမှာတော့ထားရတယ်ပြောပါတယ်ဆိုရင်လည်းဆိုတာကတော့အနည်းနဲ့များလို့ဆိုရင်လည်းပေါ့နော်ဒါပေမဲ့ဒါမျိုးကျမတို့ခရီးဆရာဖျားလို့ရော COVID-19 နဲ့ပတ်သက်ပြီးကျန်းမာရေးဝန်ထမ်းတွေရဲ့လုပ်ငန်းဆောင်ရွက်မှုတွေအတွက်ပြည်သူတွေကလည်းရှင်းလင်းတိုက်စစ်မှုတွေအဖြစ်ဂုဏ်ပြုချီးမွမ်းနေကြပါတယ်ကျွန်တော်တန်းထိုက်အောင်ပါခင်ဗျာ